อามาล่ะเลยเสียชอดาเลยเสียชอดาเลยสอกูก็ได้พิจารณาเลยมั้ยล่ะบ่ญาติมาเนาะแต่แม้ตะคายเช่นเสียแท้มาพิจารณาเนี่ยตะแค่เล็ดတွေมาจ้ะတော့ကောင်းထပ်ဖို့ဘုရားသိစမကခက်ခဲရမ်းများလဲဆိုတော့ဆက်ဆေးချော်ထားတယ်ကိုကိုတကယ်လို့ကံပါလို့ဒါပေမဲ့သူဆက်ဆေးချော်လဲဆိုတော့ကျွန်တော်စူးစမ်းတယ်ကွာတနိုင်တလားပေါ့เนาะအရှိုင်းမဟုတ်ရင်တော့မကိုတနိုင်တော့လေးနေတော့စူးစမ်းပြီးတော့ရက်တင်နေပါရဲ့လို့ဟ
ညီမဖြစ်သူကိုချမ်းချမ်းဟောတော့ငါပြောချင်လဲဆိုတော့ဘာပြောသူ့ကိုတော့ပြပြရွှေရွှေနဲ့ပေါ့နော်ဘလို့အခက်ခဲပဲရှိရှိပြောရွှေနဲ့ပဲသူ့ကိုမြင်နေတာပေါ့နော်အဲ့လိုဆိုမှန်ပြောရင်ကိုကတော့မစူတောင်းကြမလို့သူကပြောနေပါပြီပြောနေရဆိုသူ့ကိုကြည့်ရပြောနေတာပဲဖလန်ဖလန်နေထားတာဆိုဝမ်းသာပါတယ်ပြောတာပေါ့နော်ပြောပါဆိုကိုမောင်နှမရေကိုညီကမောင်နှမရေဘယ်သူပဲဖြစ်သွေးသားရေအဆင်ပြေရဆိုတော့ပြောတာပေါ့နော်ဟုတ်ကဲ့ဒီအပိုင်းတော့မမတို့တွေ့ဖြစ်တယ်ဒီအပိုင်းတွေ့ဖြစ်တော့ဆိုဘာသူ့အိမ်မှာမမတို့ဆားရတောက်ကြတယ်ခရီးထွက်တယ်အဲ့တွေ့ဖြစ်ပါဒီအပိုင်းတော့သူကလည်းရှင်ဖွင့်တယ်သူ့အကြောင်းနဲ့သူ့ရဲ့ဟွာပေါ့နော်သူခံစားရတာတွေပေါ့အကိုရီးယားလည်းနားထောင်ပြီးတော့ဝိုင်းတော့ပြောရဆိုကြပါတော့အဲ့လိုပါအရန်ဆောင်းချောက်ရပါတယ်ကလေးတယောက်ရတော့အရန်ပြင်မဲ့ပါတယ်ဘာဖြစ်ဆိုအယုတ်လို့မဟုတ်တော့လေပြစ်ထားလို့မရဘူးချမ်းမာရေးသူစားရလားသူချမ်းမာရေးသူ့ရဲ့တန်ရှင်းမှုအကုန်လုံးလိုတာပေါ့နော်ဆိုအရန်ပြင်မဲ့တယ်ပြောရရင်တော်တော်ပြင်မဲ့ပါတယ်ကလေးမတယောက်မိခင်တယောက်ဖြစ်လာဖို့ဆိုတော့လွယ်တောင်တောင်စိတ်နဲ့တော့မရောက်လို့အမတော့မြင်ပါတယ်ဟုတ်ပြောရနော်တခါပွင့်လင်းပြောမယ်နော်ပွင့်လင်းပြောတခါကျတော့နောင်တော့ရမိရဲ့တခါကျတော့နောင်တော့ရဆိုတာဟိုကိုကအစင်းသေးမဖြစ်တဲ့အချိန်မှာအဲ့လိုဖြစ်သွားတာဟုတ်နော်ဖြစ်သွားဆိုတော့ပင်မတခါကျတော့နောင်တော့ရတယ်တခါဒါပေမဲ့ခါကျတော့လည်းပြောပျော်သွားတခါကျတော့လည်းပြန်ပျော်သွားပြန်အောင်အဲ့လိုမျိုးပေါ့အေးပေါ့အကုန်လုံးပေါ့ကိုချစ်တဲ့လူနဲ့ယူထားတဲ့အတွက်ကြောင့်လည်းတခါလေးကျတော့လည်းပြောကြလေးတွေ့တယ်လည်းပြန်ပြီးစိတ်ချမ်းသာသွားတာပေါ့နော်အဲ့လိုရှိမှမပြင်းစင်ရဆိုကွာဘယ်လိုပြောမလဲဟိုအမတ်မထင်မဲနဲ့ဟိုဘယ်လိုပြောမလဲဟိုအတူကသင်ပေါ်သွားတဲ့အချိန်မှာအမကကိုဝင်ရှိသွားတယ်အဲ့လိုဆိုတော့ဘာပြောသူများရဆိုကွာဟာနီမွန်းနေပေါ်ထွက်တယ်ပြီးမှယူရတာလေကိုရီးယားကျတော့အဆင်ကျော်သွားသူဖြစ်သွားတာပေါ့နော်အဲ့လိုဆိုဟိုကိုရီးနှစ်ယောက်ပျော်ဖို့အချိန်လေးတောင်မရှိလိုက်ဘူးအဲ့လိုမျိုးခလေးတန်းရသွားဆိုအဲ့လိုဖြစ်သွားတာပေါ့အဲ့ဒါကိုပြောတာရင်းချက်တာကတော့ရင်းချက်တာကတော့ဘယ်လိုရင်းချက်လဲမပြောနဲ့ခိုင်ချန်ဟိုပြင်းစင်စင်စိတ်တောင်မရှိတော့ဘူးပြင်းမလားဟုတ်တယ်အရင်စိတ်ချုပ်တယ်ခိုင်ချန်တော်ခါကျန်လေဖပြေးသွားချင်တယ်ဘာမှမရှိရနေရအောင်အပြေပြိတ္တတွေကတော့ကို့အထမင်းရှင်နေပေါ့နော်အဲ့လိုဆိုတကယ်လဲကို့ကိုစစ်စစ်မှန်မှန်နဲ့ချစ်ပြီးတော့အပြေနဲ့ပြိတ္တတွေအတွက်ကတော့နေအမြဲချူစားနေမှာပါဟိုဟာသချင်းတစ်လေးလည်းရှိပါသေးရဲ့လို့စောင့်မျှော်ကြပါအောင်နော်